ပေါ်ဝင်မြင့်တဲ့ကောင်ကြောင့်ခြေတဲ့ပရိသတ်တွေစီကအစဲခံနေရလို့စိတ်မကောင်းဒေါသဖြစ်မိရဲ့ဆိုတဲ့ဟိန္ဒူအောင်ပရိသတ်တဲတဲလို့အချက်ခံရတာကတော့အလူအတန်းမင်းသားလေးဟိန္ဒူအောင်ပဲဖြစ်ပါတယ်ဟိန္ဒူအောင်ဆိုတာဆိုရှယ်မီဒီယာမှာနာမည်ပြန်မရှိတော်ရုံမျိုးပါမကျန်အပိတဲ့ပရိသတ်တခဲနဲ့ရရှိထားတဲ့သူပဲဖြစ်ပါတယ်ဟိန္ဒူအောင်က အလူတန်းနဲ့ပတ်သက်လာရင်လက်မနေသူဖြစ်ပြီးလူတန်းဆောင်မွေးကူညီလူတန်းတတားကြောင့်ပရိသတ်တွေအချစ်ပေါ်ရတဲ့သူလေးလည်းဖြစ်ပါတယ်ဒီလိုမျိုးအောင်မြင်ကြကြမှုတွေရရှိနေပေမဲ့လည်းတချို့သူတွေလိုဘဝင်မမြင့်မှုနာမည်ကြီးသွားပေမဲ့အောက်ချင်မလို့ပဲစိတ်ကိုလည်းဟိုးအောင်ဆုံးမှထားရဲဆိုပြီးဒီကနေ့မှလည်းထပ်ပြောကြလာခဲ့ပါတယ်ဘဝင်မြင့်တဲ့ Anonimus ကြောင့်အခုနောက်ပိုင်းအစဲခံနေရတာတွေရှိတယ်။အဲဒါကြောင့်ကျွန်တော်အရင်စိတ်မကောင်းဖြစ်မိရဲ့ဆိုပြီးလဲအခုလိုမျိုးရင်ဖွင့်ခဲ့ပါတယ်။ကျွန်တော်အလူတန်းလုံးနေတာတွေကဘသူစီကမှအလူခံတာမျိုးမရှိပဲစေတနာအရင်ကနေကိုပတ်စံကိုစိုက်ထုတ်ပြီးလူတန်းနေတာပါဒါပေမဲ့အခုလိုမျိုးဝေဖန်မှုတွေရှိနေတာကြောင့်စိတ်မကောင်းအရင်ဖြစ်ရတယ်။ Anonimus နဲ့ပတ်သက်ပြီးဝေဖန်နေတဲ့သူတွေကိုတော့ကျွန်တော်လေးလူရှုလိုက်ပါပြီ။အားလုံးကိုနားလည်ပေးပြီးခွင့်လွှတ်ပါတယ်စိတ်ထဲမထားပါဘူးလို့သူ့ရဲ့ social account မှာရေးတင်ထားတာပဲဖြစ်ပါတယ်။ဟိန္ဒူအောင်ကတကယ်ကိုစိတ်ထားဖြူစင်ပြေဝရဲမင်းသားလေးလို့ထင်လား။အနောလေးကပုံပြီးစိတ်ထားဖြူစင်တဲ့ထင်လားပရိသတ်ကြီးအနေနဲ့ဘယ်လိုမှတ်ချက်မျိုးပေးခြင်းလဲဆိုတာပြောခဲ့ပေးပါဦးနော်။